ကဲဒီနေ့ဆယ်လီစနက်စီစဉ်မှာပါဝင်မဲ့သူကတော့လူတိုင်းကြိုက်တဲ့နှင်းစီခိုင်းလို့ပြောလို့ရတဲ့တန်ယုံပဲဖြစ်ပါတယ်။အာတန်ယုံဘာကြီးလုပ်နေလဲတော့မသိဘူးလောလောဆယ်တော့။တန်ယုံရေမင်္ဂလာပါ။ဟုတ်မင်္ဂလာပါမှာဟုတ်။ဟုတ်ကဲ့ပါရှင့်။ဒါဆိုရင်ဆယ်လီစနက်မေးခွန်းတွေအတွက် ready ပဲလားရှင့် ready ပဲ။ okay ဒါဆိုရင်စလိုက်ရအောင်နော်။နာမည်ရင်းရနာမည်ရင်းရဝင်းပြည့်အောင်။အပုံတင်နေရနာမည်ဝင်းပြည့်အောင်။ဟုတ်ကဲ့ပါရှင့်။ကဲဒါဆိုရင်တန်ယုံရေအရင်ရေးစားဟောင်းကိုလမ်းမှာတွေ့ရင်ဘလိုပုံစံမျိုးလေးဖြစ်သွားမလဲအရင်ရေးသားဟောင်းကိုလမ်းမှာတွေ့လို့ရှိရင်အဲပြောချင်တာချစ်တုံးမဲ့လို့ပြောချင်ပါတယ်ဟုတ်ကဲ့ပါရှင့်ကဲဒါဆိုလို့ရှိရင်အရက်ကဘလောက်လဲအရက်က9ပဲ9ကဲလူသိမ့်မသိသေးတဲ့အချင်းဆိုရင်ဘာဖြစ်မလဲရှင့်လူသိမ့်မသိသေးတဲ့အချင်းဆိုလို့ရှိရင်ပိတ်သက်တွေမသိတာပါအဲ့ဒါဆိုတာဘာလဲဆိုတော့နည်းနည်းကလေးလူမျိုးဖြစ်နေကလေးလူမျိုးဖြစ်တဲ့ဆိုဘလိုမျိုးအဲတကယ်ချင်းနေလဲပြောရတယ်အဲ့လိုမျိုးတခုဆိုလို့ရှိရင်အဲမီခလုတ်ဆိုရှောက်ပွင့်ရှောက်ပိတ်အဲ့လိုမျိုးလမ်းမှာတွေ့တဲ့မှာအကုန်လုံးရှောက်ကလေးအဲ့လိုလူတွေអော်ပြီးစအဲအဲ့လိုမျိုးပေါက်ခဲ့ရရှောက်လို့တက်တာကျွန်တော်ရဲ့အကျင့်ကိုဖြစ်နေဟုတ်ကဲ့ပါရှင့်ကဲဒါဆိုရင်ရီးစားဘယ်နှယောက်လောက်ထားပြီးပြီလဲရီးစားအဲ20လောက်ထားဦးတယ်ဒါနည်းနည်းရှော့ပြောတာလူကြောက်မကောင်းပါဆိုအလဲဟုတ်ကဲ့ပါရှင့်ဒါဆိုရင်မင်းသားလားမော်ရယ်လားဘာမှမဟုတ်တာမှလူပဲဒီတိုင်းမနေနေတာကဲဒါဆိုရင်တငယ်ချင်းတွေကိုစေးထိုးဘူးလားစေးထိုးဘူးလားဗောတငယ်ချင်းတွေကိုတောက်လျှောက်စေးထိုးနေတယ်တငယ်ချင်းတွေကိုအဲ့လိုမျိုးဘယ်လိုပြောမလဲစုံနာနဲ့အဲကျွန်တော်တို့ကြောက်နေကြပြီအားလုံးပါလို့ဆိုတော့တခုမဟုတ်တခုလိုက်စနေလို့အဲ့ဒါအမြဲတမ်းကျွန်တော်အကျင့်ဟုတ်ကဲဒါဆိုတိုင်ယုံလူတယောက်ကိုမြင်ဘယ်ကိုအရင်စကြည့်တယ်လဲပေါင်းလို့သိလို့ကောင်းမကောင်းကိုစကြည့်ရဲအရင်တော့ဒီလူတယောက်ဟိုစိတ်ထားဘယ်လိုရှိလဲကောင်းလားမကောင်းလားပေါ့ခြေလားမခြေလားပေါ့အဓိကခြေရဲ့လူဆိုကျွန်တော်လည်းပြန်ပြီးတော့သွားပြီးအောက်ကျုံမခံပါတော့မှာကဲဒါဆိုအကြောက်ဆုံးအရာဘာဖြစ်မလဲအကြောက်ဆုံးအရာမွေးမွေးကြောက်တယ်ပေါ့မွေးကြောက်တယ်ဟုတ်ကဲ့ပါရှင့်အော်ဒါနဲ့တိုင်ယုံရဲ့ဒီယောက်ျားပီတာရဲ့အပြုတ်မှုဆိုတာဘာဖြစ်မလဲရှင့်ယောက်ျားပိသားအပြုမူဆိုရှင်ဝင်ခံရဲရလို့ပြောရမှာကိုယ့်ကိုပြောပြရမှာမဟုတ်ပါဘူးကျွန်တော်တခုဆိုလို့ရှင်ကျွန်တော်လောက်တာအမှားတခုလို့ကျွန်တော်ဝင်ခံတယ်ကျွန်တော်ဒီကိစ္စတခုကျွန်တော်ကြောက်ဖြစ်သွားတယ်ဆိုရှင်ကျွန်တော်ဝင်ခံတယ်ပေါ့ဒါကတော့ယောက်ျားပိသားရဲ့အချက်လို့ပြောရမှာဒါကတော့ယောက်ျားလေးတော်တော်များများရှိပါတယ်အဲ့စိတ်ကဟုတ်ကဲ့ပါရှင့်ဒါဆိုရင်အကိတ်လား SCD လားဘယ်အောင်မိရလဲကောင်မလေးတွေပေါ့ cute ဖြစ်တဲ့ရုပ်မျိုးနဲ့ကိတ်တာကိုကြိုက်တယ်အဲပြောလို့ရှင်ကိုရီးယားမျိုးတို့ဂျပန်မျိုးလုတ်တွေပို့ကြိုက်တယ်အရန်အိမ်နာမျိုးလည်းမကြိုက်ဘူးမျက်နှာလေးချစ်ဖို့ကောင်းနေပြီခန္ဓာကိုယ်ပြည့်ပြည့်လေးကြိုက်တယ်ဆိုဒိတ်လှုပ်ချင်တဲ့ကောင်မလေးရဲ့ပုံစံကဆက်စီကြတဲ့မိန်းကလေးမျိုးနဲ့ဒိတ်လှုပ်ချင်အဲဘယ်လိုပြောမလဲသိပါဦးခန္ဓာကြက်အမျိုးမျိုးပဲကျွန်တော်အကုန်ကြိုက်တယ်ကဲဒါဆိုအကိုတနေ့ကိုဂျင်ဘယ်နှစ်နာရီလောက်ဆော့ပြည့်လဲရှင့်တနေ့ကို45မိနစ်လောက်ပဲဆော့တယ်တပတ်မှ4ရက်ဆော့ဟုတ်ကဲ့ပါဒါဆိုဆော့ကြည့်ဘဲလားဆော့ကြည့်ဘဲရောဘဲကြည့်ဘဲရောနှစ်ခုလုံးပဲဘာလို့လဲယောက်ျားလေးရဲ့ဂျင်ဆော့တာကြိုက်ကြတဲ့ခါကျတော့အဲဘလူးဆော့လည်းပါညာလာမေးရဒါဘဲကြည့်ပဲလို့ပြောလို့ရဟုတ်ကဲ့ပါဒါဆိုတိုင်ယုံရဲ့ဝေဖန်မှုတွေကိုဘယ်လိုမျိုးတုံ့ပြန်လဲတခါကျရင်တော့စိတ်မကြည်တော့ဒေါသနဲ့ဖြည့်ရှင်းလေးရှိတယ်တခါကျရင်တော့စိတ်ကောင်းဝင်နေရင်တော့အပြောင်းပဲဟာသားတွေပဲလှုပ်ပြီးတော့ပြီးသွားတယ်ကဲဒါဆိုလို့ရှိရင်တက်တူးဘယ်နှခုလောက်ရှိလဲ30လောက်ရှိအမှတ်တရတစ်ခုလောက်ပြောပြပါလားအမှတ်တရအဖြစ်ဆုံးတက်တူးဆိုလို့ရှိရင်တော့ဒီမှာဒီတက်တူးပဲဒီကဏ္ဍလေးရောမကဏ္ဍလေးဒါကျွန်တော်မော်ဒယ်ဆောက်လုပ်တဲ့ဒိတ်ပေါ့ဟုတ်ကဲ့ပါရှင်ကဲဒါဆိုရင်အားကြရတဲ့အမှုပညာရှင်တွေကဘယ်သူတွေဖြစ်မလဲအားကြအမှုပညာရှင်ကဗီဒီယိုနဲ့မှာဆိုလို့ရှိရင်ကိုမြင့်မြတ်ရယ်အောင်ရင်းနဲ့ကျွန်တော်ကြိုက်ဟုတ်ကဲ့ပါဒါဆိုရင်တိုင်းရင်ကိုဘယ်လိုလက်ဆောင်တွေပေးရင်သဘောကျလဲအဲဘယ်လိုလက်ဆောင်တွေပေးရင်ဈေးကြီးတဲ့နေရာမှာဆိုလို့ရှိရင်ဆိုင်ကယ်ပါပေးသဘောကျတယ်နောက်ပြီးတော့ကားနဲ့ပတ်သက်တဲ့လက်ဆောင်ပစ္စည်းပေးရင်ကျွန်တော်သဘောကျတယ်ဖက်နက်ဒီပိုင်းကြိုက်ဟုတ်ကဲ့ပါတိုင်းရင်အသေးဘယ်နှခါလောက်ကွဲပြီးပြီလဲ No no noအဲ့မေမမေးရအောင်အသေးမကွဲဘူးသေးဘူးအေးဆေးပဲဟုတ်ကဲ့ပါရှင်ကဲဒါဆိုလို့ရှင်တာမီးရဲ့ပြိသက်တွေကိုပြောချင်တာလေးရှင်ပြောပြပေးပါအောင်ရှင်အဲကျွန်တော်ပြိသက်ကြီးကိုကျွန်တော်ဒီဘက်နေပိုင်းမှာကျွန်တော်ဇလန်တွဲလဲလွှင်တော့မယ်ရုပ်ရှင်ကားလဲတင်တော့မယ်ဆိုတော့အခါကြတော့ကျွန်တော်စိတ်ထဲမှာမျောလင့်လာတဲ့အချိန်ခုရောက်နေပြီဆိုတော့ပြိသက်ကြီးအနေနဲ့တကယ်ပဲဟိုဆုံးဖြတ်ရမယ့်အချိန်ရောက်ပြီပေါ့နော်အဲ့တော့ကျွန်တော်လုပ်တွေကိုဟိုကောင်းမကောင်းဆုံးဖြတ်ပြီးတော့ဆက်လက်ပြီးတော့အာစောက်ကြည့်ဝေဖန်အားပေးကြပါအောင်လို့ကျွန်တော်ဒီနေရာနေပြောချင်ပါတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်အခုအကိုဝနာစတူဒီယိုမှာရောက်နေဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဓာတ်ပုံရဲဖို့လဲကျွန်တော်သွားလိုက်ပါအောင်ခင်ဗျာအားလုံးပဲဘိုင်ဘိုင်